အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေကိုတကောက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်စခန်း80ခန့်သိမ်းပိုက်နိုင်ပြီဖြစ်ကြောင်းမြောက်ပိုင်းမဟာမိတ်တုံးဘွဲ့ထုတ်ပြန်ဆွဲသတင်းရှမ်းမြောက်တိုက်ပွဲသတင်းနေ့ကြောင့်နေပြည်တော်တပ်ကောင်းရှိစစ်တပ်မိသားစုဝင်ချို့တပ်တွင်းမှပြောင်းရွှေ့ဆွဲသတင်း KIA ကနန်းဟိုင်းစစ်ကောင်းစီစခန်းကိုသိမ်းပိုက်မှာလက်နက်တွေကိုကား9စီးနဲ့တည်ယူရရှိဆိုတဲ့သတင်းကြောင်းရည်နဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရည်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်စခန်း80ခန့်သိမ်းပိုက်နိုင်ပြီဖြစ်ကြောင်းမြောက်ပိုင်းမှာမိတ်တုံးဘွဲ့ထုတ်ပြန်ဆွဲသတင်းကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနှစ်ခွန်စစ်စင်လျက်မြောက်နေ့ဖြစ်သည့်အောက်တိုဘာလ30ရက်နေ့ထိစစ်ကောင်စီတပ်စခန်း80ခန့်သိမ်းဆည်းနိုင်ပြီဖြစ်ကြောင်းမြောက်ပိုင်းမှာမိတ်တုံးဘွဲ့ကသတင်းထုတ်ပြန်နေအောက်တိုဘာလ30ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်စခန်း73ခုကိုသိမ်းဆည်းရရှိပြီးစစ်ကောင်စီတိုက်လက်နက်ခဲအများအပြားကိုသိမ်းဆည်းရရှိကြောင်းတိုင်နီထွေရုံကိုတိမ့်ပိုင်နိုင်ပြီးတိုင်နီမြို့ဝင်နဲ့မတူတရာကိုလည်းရှင်းလင်းဖြတ်တောက်နိုင်ခဲ့ကြောင်းလက်ရှိမှာစစ်ကောင်စီတက်စကန်80ခန်းကိုတိမ့်ပိုင်ရရှိထားပြီးဖြစ်ကြောင်းသိရပါရရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရှမ်းမြောက်တိုက်ပွဲသတင်းနေ့ကြောင့်နေပြည်တော်တက်ကုန်းရှိစစ်တပ်မိသားစုဝင်ချို့တက်တွင်းမှပြောင်းရွှေ့ဆွဲသတင်းရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားလျက်ရှိကိုကန့် MNDA တရင် TNL ရခိုင်တပ်တော်၏ညီနောင်မဟာမိတ်တပ်ဖွဲ့၃ဖွဲ့၏တည်တုံညာနှင့်ကွန်ဆက်စင်အဖြစ်တက်စကန်နှင့်တင်ပိုင်မှုသတင်းနှင့်ကြောင့်နေပြည်တော်တက်ကုံစွာမြို့တွင်ရှိစစ်တပ်မိသားစုဝင်ကနီးစပ်ရာကျေးရွာများသို့ပြောင်းရွှေ့နေထိုင်ကြကြောင်းသိရသည်။ရမန်နေ့အောက်တိုဘာလ30ရက်နေ့ကပြင်ဦးလင်နှင့်ခုနှစ်မိုင်ခန့်သာဝေးသည့်တန်ဘိုရွာမှတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးနောက်ကျိုးရှိတက်စကန်၏ကိုတင်ပိုက်ခံရမှုပြင်ဦးလင်ဝက်ဝင်ကိတ်အထိပါမဟာမိတ်ညီနောင်ဖွဲ့များရောက်ရှိနေပြီးဆိုသည့်သတင်းများကြားပြီးနောက်ယခုကဲ့သို့တက်တွင်မှရွှေပြောင်းနေကြခြင်းဖြစ်သည်ဟုတပ်တွင်သတင်းမြစ်ထံကနေသိရသည်ထို့သောစစ်ကောင်စီတပ်ဖွဲ့ဝင်တွေက၎င်းတို့၏တရင်တွေကိုဆန့်ခွာပြေးသည့်သတင်းတွေကြောင့်နေပြည်တော်ရှိတရင်ချိုမှမိသားစုဝင်များစိုးရိမ်လျက်ရှိကတပ်တွင်း၌နေထိုင်ရခြင်းမရှိတော့ဘဲပြည်သူများနေထိုင်သည့်အနီးကျွာများသို့တွားရောက်နေထိုင်လျက်ရှိကြောင်းသိရသည်နောင်ချုံမြို့ရှိစစ်ကောင်စီလက်အောက်ခံရဲနေစစ်သားတွေကညီနောင်သုံးဖွဲ့လာရောက်တိုက်ခိုက်မိဆိုသည့်သတင်းကြောင့်စစ်စခန်းတွေနဲ့ရဲစခန်းတွေကိုဆန့်ခွာအကျဉ်းသားတွေကိုပါခေါ်ယူပြီးနောင်ချုံမှရဲစောက်အသွားလမ်းပိုင်းရှိစစ်ကောင်စီအမှတ်7ခုမြောက်တပ်တွင်သို့တွားရောက်ခိုလုံနေကြကြောင်းသိရတယ်။တပ်ထဲကမိသားစုတွေကစိုးရိမ်မီလှုပ်လှုပ်ရှားရှားဖြစ်နေကြပြီးတပ်တွေအကြီးအဓိကထားတိုက်နေရဆိုတော့တခြားကိုရှောင်ရင်လွတ်မယ်ထင်ပြီးအနီးနားကရွာတွေထဲသွားနေကြတာတပ်ထဲမှာတော့အထွေထွေတင်းကျပ်ထားတယ်။ထွက်တာကလည်းအကြီးပိုင်းမိသားစုတွေပဲနေပြည်တော်တက်သွင်းသတင်းမြစ်ကပြောတယ်နေပြည်တော်တက်ကောင်းစွာမြို့ခြေဆိုင်ခလာ19ခလာ84နဲ့လေကြောင်းရကွယ်တက်တွေကတက်မိသားစုဝင်ချို့ကတက်တွင်မှာနေထိုင်ရခြင်းမရှိတော့နီးစပ်ရာကျေးရွာများသို့ပြောင်းရွှေ့နေထိုင်ကြခြင်းဖြစ်သည်ဟုသိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမှာကတော့ KIA ကနန်းဟိုင်းစစ်ကောင်စီစခန်းကိုတင်ပိုင်မှာလက်နက်တွေကိုကား9စီးနဲ့တရရွှေ့ဆွဲသတင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့မတူမြို့နယ်မုံမော်နန်းဟိုင်းရှိစစ်ကောင်စီခလာတော့24စစ်ကောင်စီတပ်စခန်းကိုကချင်လက်လက်တပ်တော် KIA တပ်မှလေးတရင်ရှိကစီးနဲ့တိုက်ခိုက်ခဲ့အောင်စခန်းကိုတင်ပိုင်ရရှိခဲ့ပြီးလက်နက်တွေကိုကား9စီးနဲ့တရယူနိုင်ခဲ့ကြောင်းသိရတယ်ပြီးခဲ့အောက်တိုဘာလ29ရက်နေ့ည7နာရီကမှစစ်ကောင်စီတပ်စခန်းကိုတရယူနိုင်ခဲ့ခြင်းဖြစ်ပြီးအဆိုပါစစ်စခန်းကို2ရက်တာအချိန်ယူပြီးပိတ်ဆို့တိုက်ခိုက်ခဲ့ရကြောင်း KIA စစ်တပ်သတင်းမြစ်ထံကနေသိရတယ်နိုင်ရချိန်ပေးလိုက်ရမန်တုံကနိုင်ရစင်စကန်ကိုအပြစ်သက်သိမ်းနိုင်ခဲ့တဲ့ကား9စီးနဲ့တည်ရတယ်။လက်နက်တွေနဲ့အထိခိုက်တွေကိုထောက်ပြမယ်လို့ KIA စစ်သတင်းမြစ်ကပြောတဲ့ထို့အပြင်မြစ်ကြီးနားဝိုင်းမော်ကားလန်ပေါ်ရှိစစ်ကောင်စီကန်တောင်ရစကန်ကိုယနေ့အောက်တိုဘာလ31ရက်နေ့မနက်ပိုင်းမှာ KIA ကသိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီခါရစကန်ကနေလိုင်စာဌာနချုပ်ရှိရာအနီးဝန်းကျင်သို့လေကြောင်းမှပစ်ခတ်တိုက်ခိုက်လျက်ရှိကြောင်းသိရတယ်။စစ်ကောင်စီသည်ရခိုင်တပ်တော် AA တက်စကန်ရှီယာပတ်ဝန်းကျင်နဲ့မုံလိုက်ခတ်စစ်ဆောင်ရွာနီးဝန်းကျင်ကိုလည်းလက်နက်ကြီးနဲ့ပစ်ကတ်တိုက်ခိုက်နေကြောင်းသိရပါရရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့နောင်ချုံမြို့ကို TNL နဲ့ MNPDF ပူးပေါင်းတပ်ဝိုင်းထားစစ်ကောင်စီဝန်ထမ်းအားလုံးမြို့ဆွန့်ခွာထွက်ပြေးဆွဲသတင်းတစ်တောင်ညာနဲ့ကွန်စစ်စင်အဖြစ်ရှမ်းပြည်နယ်မြောက်ပိုင်းထိတ်ဆုံးမြို့ဖြစ်တဲ့မူဆယ်မြို့မှာစတင်တိုက်ခိုက်လာရလေရဲ့အကြောင်းမှာစစ်ကောင်စီစစ်တင်တန်းကြောင့်များရှိသောပြောင်းလဲမျိုးနဲ့အနီးကပ်ဆုံးဖြစ်သည့်နောင်ချုံမြို့ကိုတိုင်းတမ်တော် TNL နဲ့မန်လေး PDF တို့ကဝိုင်းထားနိုင်ပြီဖြစ်တယ်။အောက်တိုဘာလ29ရက်နေ့မှာမြောက်ပိုင်းမဟာမိတ်တုံးဘွဲ့စတင်တိုက်ခိုက်ခဲ့သောတစ်တုံညာနှင့်ကွန်စစ်စင်မှာရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ကောင်စီတိုင်းတပ်ဖွဲ့များဂိတ်တင်နဲ့မြို့အသီးသီးရှိဌာနဆိုင်များအားတိုက်ခိုက်လာရာလင်းရမြောက်နေမှာမန်လေးတိုင်းပြောင်းလဲမျိုးနဲ့အနီးကပ်ဆုံးဖြစ်သည့်နောင်ချုံမြို့ကိုဝိုင်းထားနိုင်ခဲ့ခြင်းပဲဖြစ်တယ်။အော်တိုဘလ29ရက်နေ့မနက်မှာ TNL နဲ့မန်လေး PDF တို့ကနောင်ချုံမြို့မှာပြင်းလင်းမျိုးတို့တွားရလမ်းပေးရှိနောင်ချုံမြို့တွင်ကောက်ကျန်းကျေးရွာရှိစစ်ကောင်စီခမ134တပ်ရင်းအားစတင်တိုက်ခိုက်ခဲ့တဲ့တိုက်ခိုက်ခဲ့ရမှုကြောင့်အဆိုပါတပ်ရင်းများရှိစစ်ကောင်စီတပ်သားတွေမှတပ်ရင်းဆွန့်ခွာပြီးကြောက်ကျန်းရွာဖုန်ဒီကျောင်းမှာထွက်ပြေးခုလုံခဲ့ကြောင်းနောင်ချုံမြို့ကနေကပြောတဲ့ထို့နောက်ရှင်နေ့ညနေပိုင်းမှာမြို့ရှိစစ်ကောင်စီဝန်ထမ်းများဖြစ်သောရဲနေတခြားဝန်ထမ်းတွေကမြို့ဆွန့်ခွာပြီးနောင်ချုံမှာရက်ဆောက်သွားလမ်းပိုင်းရှိ MS7 အမြောက်တပ်တို့တွားရခုလုံခဲ့ကြောင်းမြို့ကနေကပြောတယ်
ထို့အပြင် yes gun ရှိအချုပ်သားများပါခေါ်ဆောင်သွားကြောင်းလည်းသိရတယ်။နောက်ချိုမကစစ်သားရဲရောမရှိတော့ဘူးမနေ့ကတည်းကအချုပ်သားတွေပါခေါ်ပြီးထွက်သွားပြီးပြောကြတယ်။မြို့ပေါ်မှာလည်းငြိမ်နေတဲ့ရဲဘော်တွေကမြို့ကိုလာသိမ်းတော့မယ်ဆိုပြီးသတင်းတွေကြားနေရပဲမနေ့ညကလည်း yes gun လာသိမ်းမယ်ဆိုပြီးသတင်းကြားရုံနောက်ချိုမြို့ကန်တောက်ကပြောတယ်။ယနေ့မှာ TNL နဲ့မန္တလေး PDF ပေါက်တက်ကနောက်ချိုမြို့ကိုဝိုင်းထားပြီးနောက်ချိုပြည်ဝင်လမ်းပိုင်းအားထိန်းချုပ်ကစစ်စင်ရေးစခန်းဖွင့်လှစ်ဆောင်နေကြောင်းနောက်ချိုမြို့ကန်ကပြောတယ်။မြုပ်ကုံဝင်လာမလာပဲစောင့်နေကြလို့နောက်ချိုမြုပ်ကန်တောက်ကပြောတယ် TNL နဲ့မန္တလေး PDF ပူပေါက်တက်ကနောက်ချိုပြင်းလင်းလမ်းပိုင်းကိုထိန်းချုပ်ထားသည့်တဘောမန္တလေးတိုင်းမှာ PDF ရေဘော်တောက်ကပြောတယ်ပြင်းလင်းနောက်ချိုကားလမ်းအလဲတက်တဲ့မှာ PDF တွေကရှာ ਈ ဘန်ကာတွေလောက်ထားတဲ့အရင်အားရစရာကောင်းတယ်ထို့အပြင်စစ်ကောင်စီတပ်သားတွေကနောက်ချိုမြို့ရှိမိုးစလာရုံမှာစုဝေးနေတဲ့သတင်းရရှိကြောင်းလည်း၎င်းကဆက်ပြောတယ်မြို့နယ်အနီးဆုံးကအမတ်ဆက်ခွန်တုံးတက်ရှိတယ်အဲ့ဒီတော့ဆက်ခွန်တုံးတက်လောက်ကိုတင်းနိုင်မှာပဲမြို့ကိုတင်းနိုင်တယ်လို့ပြောလို့ရမှထင်တယ်အခုကဆက်ခွန်တုံးတက်ကိုတော့မတင်းရသေးဘူးပြီးရင်6တုံးတက်ကိုရနှစ်တုံးတက်တွေကတောင်ပိုင်းမှာရှိရဲသူတို့ကတော့မြို့နယ်လှမ်းနယ်ခမ114 135တက်ထဲကစစ်ကောင်စီတက်တွေကဆက်ခွန်တုံးတက်ကိုသွားပြီးပေါင်းနေရလဲဖြစ်နိုင်တယ်လို့ဒေတာခန်တက်ဦးကပြောတယ်အော်တိုဘာလ29ရက်မှာမြောက်ပိုင်းမဟာမိတ်ကြီးနောင်များဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမ်တော် MNDA ပလောင်တဲ့အင်းအမျိုးသားလူမျိုးရေးတမ်တော် TNL နဲ့ရခိုင်တပ်တော်အေရိုးကတစ်တုံညနှစ်ခွန်စစ်စင်စတင်ကြောင်းကြေညာကရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ကောင်စီတပ်စခန်းနှင့်ကိုမနက်၄နာရီမှစတင်ပြီးတပြိုင်နက်စီနဲ့တိုက်ခိုက်ခဲ့ပါရရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ချင်းရွှေဟောဖောင်းဆိုင်မျိုးတို့ကိုတော်လိုင်းတပ်ဖွဲ့တွေကအပြစ်သက်သိမ်းပိုင်နိုင်ခဲ့ပြီးနောင်ချုံမျိုးတိုင်နီမျိုးတို့ကိုထိန်းချုပ်ထားနိုင်ပြီးတိုင်နီမျိုးထရုပ်ယုံရဲစခန်းနဲ့ဌာနဆိုင်ရုံနေမီလောင်ပြကြဆွဲတဲ့ရင်ရှမ်းပြည်နယ်မြောက်ပိုင်းမှာတော်လိုင်းမဟာမိတ်တပ်တွေကတစ်တုံညာနှစ်ကွန်ဆစ်စင်လေးရက်အတွင်းချင်းရွှေဟောမျိုးဖောင်းဆိုင်မျိုးတို့ကိုအပြစ်သက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးဖြစ်ကြောင်းတရားဝင်ထုတ်ပြန်ကြေညာလိုက်တယ်။အော်တိုဘလ29ရက်နေ့မှာအော်တိုဘလ28ရက်နေ့ထိဆစ်စင်အတွင်းချင်းရွှေဟောမျိုးကိုလည်းကအော်တိုဘလ30ရက်နေ့ညနေ6နာရီမှာမူဆယ်မြို့နယ်ရှိဖောင်းဆိုင်မြို့ကိုလည်းကအပြစ်သက်သိမ်းပိုင်နိုင်ခဲ့ကြောင်းမြောက်ပိုင်းမဟာမိတ်တပ်ဖွဲ့3ခုကတရားဝင်ကြေညာထားတယ်။လက်ရှိမှာနောင်ချုံမြို့နယ်နဲ့တိုင်နီမြို့နယ်တို့ကိုလည်းတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီးမြို့နယ်အဝင်ထွက်လမ်းများတရားများအလုံးကိုထိန်းချုပ်ထားကြောင်းမြို့ထဲမှာစစ်ကောင်စီတပ်တချို့ရှိနေဆဲဖြစ်တော့လဲထွက်မလာရတော့ပဲမြို့ကိုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားကြောင်းသိရတယ်။နောင်ချိုကရဲတွေနောင်ချိုကရဲစကန်ကရဲမိသားစုတွေကအချုပ်သားပါခေါ်ပြီးပြေးကြပြီးနောင်ချုံမှာထွေအုပ်လက်ဝက်ကပြည်သူစစ်တွေပါမရှိတော့ဘူး။တိုင်းတချို့တော့ရှိနေတဲ့ဂိတ်အနေနဲ့တော့ဝက်ဝင်ဂိတ်ပဲကျန်တော့တယ်။နောင်ချုံမြို့နယ်ပပလဲကိုတွန်းလင်းတပ်ဖွဲ့တွေကထိန်းထားတယ်။နောင်ချုံမြို့နယ်မှာလည်းရဲနဲ့ဌာနဆိုင်ဝန်ထမ်းတွေမရှိတော့ဘူးလို့နောင်ချုံမြို့ကန်တောက်ကပြောဆိုတယ်။အလားတူတိုင်းနီမြို့နယ်ကိုလည်းတွန်းလင်းတပ်ဖွဲ့တွေကလုံးဝထိန်းချုပ်ထားပြီးမကြမီတိုင်းနီမြို့ကိုပါတိမ့်ပိုက်မိဖြစ်ကြောင်းသိရတယ်။တိုင်းနီရဲစကန်လည်းမီးလောင်သွားပြီးတိုင်းနီမြို့ဝင်ထွက်နဲ့မတူသလားလဲကြိုးသွားပြီးဒီနေ့မှထွေရုံမီးလောင်တဲ့တိုင်းနီမြို့ရဲမှာရဲဌာနဆိုင်စစ်တပ်မရှိတော့ဘူး။တိုင်းရင်တပ်ဖွဲ့တွေမှာသွားစုနေကြတယ်။တိုင်းနီမြို့ပေါ်မှာအုတ်ချွေမရှိတော့လို့မြို့ကန်တောက်ကပြောဆိုပါတယ်ရှင်။တရင်ကြောင်ရလီကဒီလောက်ပါပဲရှင်။နောက်ဆက်အပိကြအတွက်ထူပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်နေကြပါစေရှင်။